မင်္ဂလာပါဝါသနာရှင်တွေကျွန်တော်အမေးများတဲ့မိကုန်းတွေကတစ်ခုဖြစ်တဲ့ကိုယ်တိုင်လုံးထုတ်တတ်အောင်ဘာတွေလေ့လာရမလဲလေ့ကျင့်ရမလဲဆိုတဲ့မိကုန်းလေးကိုကျွန်တော်သိနာလေတဲ့လောက်လေးပြန်ဝေမျှချင်ပါတယ်ကျွန်တော်ကိုယ်တိုင်လုံးထုတ်တတ်ဖို့ဆိုရင် ER training လို့ခေါ်တဲ့နားစွမ်းရည်ကိုလေ့ကျင့်ရမှာဖြစ်တယ်เนาะအလွယ်ပြောရင်မျက်စိအကြားနားအမြင်ပေါ့ပထမဆုံးအနေနဲ့တော့သူကမျက်စိကြားကိုအရင်ဆုံးစကျင့်ရပါတယ်ကျွန်တော် tutorial သင်ခန်းစာတွေသင်တဲ့အခါမှာလေ့ကျင့်ခန်းတစ်ခုကိုမတီးခင်မှာ notes တွေကိုအရင်ဆုံးနှုတ်ကရွတ်ဖို့ကျွန်တော်အမြဲတိုက်တွန်းပါတယ်အဲ့ဒါရည်ရွယ်ချက်နဲ့ပါ notes တွေကိုအရင်ဆုံးမှန်ကန်အောင်ရွတ်ဆိုတတ်ရပါမယ်အဲ့ဒီအတွက်ကျွန်တော်တို့ကတူရိယာတစ်ခုခုအကူအညီတော့လိုပါတယ် keyboard ရှိရင် keyboard guitar ရှိရင် guitar ပေါ့ဗျအဲ့ဒါမှမရှိဘူးဆိုရင်တော့ကျွန်တော်ဖုန်းထဲမှာ piano software တစ်ခုခုကိုထည့်ပြီးတော့လေ့ကျင့်လို့လည်းရပါတယ်အရင်ဆုံးကျွန်တော်ရိုးရှင်းတဲ့ do re mi fa sol la ti do ခုနှလုံးကိုပဲအတန်မှန်မှန်ဆိုနိုင်အောင်လေ့ကျင့်ရပါမယ်။ဥပမာ do re mi fa sol la ti do do di la so fa mi re do လက်ကတီးပြီးတော့နှုတ်ကကျွန်တော်တို့ကအဲ့ဒီကောင်ကိုအတန်ညီနေအောင်တူနေအောင်တစ်ထပ်ထဲလိုက်ရွတ်ဆိုလေ့ကျင့်ရပါမယ်ရိုးဒိုနီဖာရောက်သွားပြီးတဲ့ခါမှာအလုံးကျော်တွေဥမာဒိုမီရေဖာမီဆိုဖာလာဆိုတီလာဒိုတီလေဒိုအဲ့လိုလုံးကျော်လေးတွေကျင့်မယ်ဒိုရေဒိုမီဒိုဖာဒိုဆိုဒိုလာဒိုတီဒိုဒိုဒိုဒီဒိုလာဒိုဆိုဒိုဖာဒိုမီဒိုရေဒိုအဲ့လိုမျိုးပေါ့ဗျာဒါဥမာပြောပြတာသူရဲ့လေ့ကျင့်ခန်းတွေကတော့ရှာလို့ရပါတယ် YouTube မှာလည်းအများကြီးရှိပါတယ် ER training ဆိုပြီးတော့ရှာပြီးတော့လေ့ကျင့်လို့ရပါတယ်ဒါ site review လို့ခေါ်ပါတယ် notes ကိုမြင်တာနဲ့ရွတ်ဆိုနိုင်အောင်ပေါ့နော်ဒီအတန်တွေကိုကျွန်တော်ကကြက်မိလာပြီဆိုလို့ရှိရင် notes စာရွက်တစ်ရွက်ကိုရှေ့ချလိုက်တာနဲ့ကိုဒီချင်းကိုကြားဘူးတည်ဖြစ်စေမကြားဘူးတည်ဖြစ်စေဒီ notes ကိုကြည့်ပြီးတော့ကျွန်တော်ကသူ့ရဲ့တန်စင်ကိုလိုရွတ်ဆိုနိုင်မှာဖြစ်ပါတယ်ပြောရရင်တော့မျက်စိကမြင်နေတဲ့ notes တွေကိုကျွန်တော်တို့နားမှာအလိုလာကြားနေတာပေါ့နော်။ဟိုမှာ1 2 3လေးရေးထားပြီမဲ့မျက်စိကမြင်တာတော့1 2 3လေးပဲဒါပေမဲ့ကျွန်တော်နားထဲမှာကဒိုရီမီဖာနဲ့တန်စင်ကြီးကြားနေရမယ်။ဒီကောင်လေးကိုပိုင်နိုင်သွားပြီဆိုရင်တော့ကျွန်တော်တို့ကမျက်စိအကြားပေါ့မျက်စိနဲ့မြင်တာကိုကြားတဲ့အကြားအာယုံစွမ်းရည်ကိုရရှိမှာဖြစ်ပါတယ်။ပြီးသွားရင်တော့ကျွန်တော်တို့ကကြားတာကိုပြန်မြင်ဖို့လေ့ကျင့်ရပါမယ်ကြားတာကိုပြန်မြင်အောင်လေ့ကျင့်ဖို့အတွက်ကအကူအညီတော့လိုပါတယ်တကယ်ချင်းတရားကိုဥမာဒိုတန်လေးပြခိုင်းမယ်ပြီးရင်သူ့ကိုကြံတဲ့ဂျားပေါက်အလုံးလေးတီးခိုင်းမယ်သူကဥမာတီးလိုက်တယ်ဒါဆိုကိုကနားထောင်ပြီးတော့ကိုကဒိုတန်လေးကိုအရင်မှတ်ထားလိုက်ပြီးသွားရင်သူတီးပြတဲ့အလုံးကိုနားထောင်ပြီးတော့ဒါဆိုလားလာဘာလဲပေါ့အဲ့ဒါကိုခံမှန်းပြီးတော့ကိုကပြောရမှာဖြစ်ပါတယ်ဆက်ဆက်ချင်းမှာတော့မှားယွင်းမှုတွေရှိနိုင်ပါတယ်လေ့ကျင့်မှုများလာတာနဲ့အမျှကျွမ်းကျင်လာတာနဲ့အမျှကြားလိုက်တာနဲ့ဒီ notes ဘာဆိုတာကိုတန်ကနေပြောနိုင်လာမှာဖြစ်ပါတယ် notes အလုံးတွေကိုပိုင်နိုင်ကျွမ်းကျင်ပြောနိုင်လာပြီဆိုရင်တော့ကျွန်တော်နောက်ထပ်အနေနဲ့ရိုးရှင်းတဲ့ cock လေးတွေကိုခန့်မှန်းပြောဆိုအောင်မှာဖြစ်ပါတယ်ဥပမာသူက C တီးတယ်ဆိုကိုက C ဒါ C ကော့ဒါကတော့ A minor ကော့အဲ့လိုမျိုးပေါ့နော်အရင်ဆုံးတော့ရိုး major ကော့လေးတွေ C A B C D E F G ဒါလေးတွေအရင်ကြက်ပေါ့အားလေးကိုခံမှန်းပြောမှန်လာပြီဆိုရင်ပိုင်သွားပြီဆိုရင် minor ကိုတိုးကျင့်မယ် major ကိုတိုးကျင့် major 7တွေတိုးကျင့်မယ်အဲ့လိုမျိုးအဆင့်ပေါ့ခက်ခဲတဲ့ကော့တွေအထိကိုတစ်ဆင့်ချင်းတက်သွားရမှာဖြစ်ပါတယ်တကယ်လို့ကိုညီမဲ့အပေါင်းအသင်းမရှိဘူးဆိုရင်ER training လို့ခေါ်တဲ့ software တွေဖုန်း software တွေ computer software တွေရှိပါတယ်အဲ့ software တွေရဲ့အကူအညီကိုယူပြီးတော့ကျွန်တော်ကလေ့ကျင့်လို့ရပါတယ် software တွေမှာဆိုရင်ကျွန်တော်တို့က software ကတီးပြမယ်ကိုကအလုံးတီးပြခိုင်းမလားကော့တီးပြခိုင်းမလားခိုင်းလို့ရတယ် software ကတီးပြမယ်တီးပြတဲ့ဟာကိုကျွန်တော်တို့ကခန့်မှန်းပြီးတော့software မှာတော့အမှန်ချက်လေးချစ်ပေးရတာပေါ့ဥပမာသူကကော့လေးတစ်ခုတီးလိုက်တယ်ကိုက C လို့ထင်ရင် C လို့ C မှာအမှန်ချက်လေးချက်လိုက်မှန်တယ်ဆိုရင်တော့မှန်တယ်ပြောမယ်မှားတယ်ဆိုမှားတယ်ပြောမယ်ဒါအချိန်လေ့ကျင့်လို့ရှိရင်
နောက်ပိုင်းမှာကော့တွေအကုန်လုံးကြားတာနဲ့အလုံးတွေကော့တွေအကုန်လုံးကိုခွဲခြားပြီးတော့နှုတ်သုံးတွေကိုမျက်စိကမြင်လာမှာဖြစ်ပါတယ်ဒါကတော့ကြားတာကိုမြင်တဲ့အပိုင်းပေါ့ကျွန်တော်ကအရင်ဆုံးမြင်တာကိုကြားတဲ့ဆင်းရောက်အောင်ကြည့်မယ်ပြီးသွားလို့ရှိရင်ကြားတာကိုပြန်မြင်အောင်ကြည့်မယ်ဒီအကြားရောအမြင်ရောအကြားမြင်နှစ်ခုလုံးနဲ့ပြည့်စုံသွားပြီဆိုရင်တော့ကျွန်တော်တချင်းအလွယ်လေးတွေကိုစပြီးတော့နှုတ်ထုတ်လို့ရပါပြီအချင်းတစ်ပုတ်ကိုဖွင့်မယ်ဘာဒူရီယာမှမကင်ဘူးကော့လေးတွေကိုခံမှန်းပြီးရေးမယ်ဒီတီးသွားတဲ့နှုတ်လုံးလေးတွေကိုခံမှန်းပြီးရေးမယ်စသချင်းကတော့ဘယ်သူမှမဆိုမှားမှာပါလေ့ကျင့်ပါများလာရင်တဖြည်းဖြည်းနဲ့မှန်ကန်လာပြီးတော့နောက်ဆိုရင်တူရီယာမပါဘဲနဲ့ကိုအချင်းတစ်ပုတ်ကိုနှုတ်စီရေးနိုင်လာပါလိမ့်မယ်ဒီလေ့ကျင့်ခန်းကြီးကကျွန်တော်တို့ player တွေအတွက်မဟုတ်ပါဘူးတချင်းရေးတဲ့လူဆိုလည်းအသုံးဝင်ပါတယ်ကိုကခရီးသွားတဲ့လာရင်းနဲ့တန်စင်လေးတစ်ခုရုပ်တရက်ခေါင်းထဲမှာပေါ်လာတယ်အဲ့တန်စင်လေးကိုကနှုတ်ရေးနိုင်တယ်ဆိုရင်ချက်ချင်းကောက်ရေးလိုက်ရင်ဒီတန်စင်လေးကမပြောက်သွားတော့ဘူးပေါ့ဗျာချက်ချင်းကောက်ရေးလို့ရပါတယ်အလွယ်ဆိုရင်တော့ဖုန်းနဲ့လည်းနှုတ်ကယူပြီးတော့သွင်းလို့တော့ရပါတယ်နှုတ်စင်ကတော့တိကျတာပေါ့နော်နောက်ကိုရေးတဲ့တချင်းကိုဆိုတဲ့လူကြီးပို့တဲ့အချိန်မှာလည်းကိုကနှုတ်စင်ရေးပြီးတော့ပို့နိုင်တော့ကို့အတွက်ပိုကောင်းတာပေါ့အဆိုသမားတွေဆိုလည်းဒီလိုပါပဲဒီနှုတ်စီကိုရွတ်ဆိုနိုင်အောင်လေ့ကျင့်ထားသင့်ပါတယ်အဲ့တော့မှကိုကတချင်းဆိုတဲ့အခါမှာကီးချော်တာတွေကီးရိုင်တာတွေပစ်ရိုင်တာတွေမဖြစ်တော့ဘဲနဲ့ပို့ပြီးတော့မှန်ကန်လာမယ်ပို့ပြီးတော့တိကျလာမယ်အဲ့ဒီမှာကျွမ်းကျင်လာရင်ကျွမ်းကျင်လာသလိုပို့ပြီးတော့နှုတ်စီကိုကစားပြီးတော့ဆိုနိုင်လာမှာပေါ့နောက်ပိုင်းဟာမိုနီတွေဆက်လေ့လာတဲ့အခါမှာလည်းဒီပညာကအများကြီးထောက်ကူပြုပါတယ်ဒီနှုတ်စီကိုနားလည်ထားတဲ့အခါကျတော့ဆိုတဲ့လူတွေအတွက်တော်တော်အသုံးဝင်ပါတယ်ဥပမာပြထားပါတော့လွယ်လွယ်ကူချင်းတစ်ပုံကိုကင်စာရဲ့အပြာပွားမှုလဲဆိုထားပါတယ်အိမ်ပြန်ကြောင်းဆင်းမှချင်းလေးဆိုတာအိမ်ပြန်ကြောင်းဆင်းမှချင်းလေးဆိုဒိုမီမီဒိုရေရေဒိုဒါလေးကိုဟာမိုနီလိုက်မယ်ပေါ့ဟာမိုနီလိုက်မယ်ဆိုရင်ကျွန်တော်ကမတတ်နဲ့လိုက်မယ်ပေါ့ဗျာတတ်ဆိုတာကတော့ဒိုရဲ့မီပေါ့ဒိုကနေပြီးတော့ရေမီကိုတတ်လို့ခေါ်တယ်ဆိုရင် fit လို့ခေါ်တယ်အဲ့တော့တတ်နှုတ်နဲ့လိုက်မယ်ဆိုရင်ဥမာဒိုမီဒိုရေရေဒိုဒိုရဲ့တတ်ကမီရေရဲ့တတ်ကဖာမီရဲ့တတ်ကဆိုအဲ့တော့ဒိုမီဒိုရေရေဒိုအဲ့ဆိုရင်သူ့ရဲ့တတ်ကမီဆိုမီဖာမီဒီလိုလေးကွာဟာမိုနီအလုံးကိုရှာလို့ရတယ်အဲ့တော့အိမ်ပြန်ကြောင်းစင်မှာချင်းလေးဆိုဟာမိုနီလိုက်မယ်ဆိုရင်ကွာတတ်နဲ့ဟာမိုနီလိုက်မယ်ဆိုရင်အိမ်ပြန်ကြောင်းစင်မှာချင်းလေးဆိုအိမ်ပြန်ကြောင်းစင်မှာချင်းလေးဆိုအိမ်ပြန်ကြောင်းစင်မှာချင်းလေးဆိုကွာတတ်နဲ့ကိုရှာနေဝိုင်းဖြစ်တဲ့ဟာမိုနီပါဆိုနိုင်လာမှာဖြစ်ပါတယ်ကျွန်တော်ကတော့အဆိုသမားလည်းမဟုတ်ပါဘူးအဆိုလည်းမကျွမ်းကျင်ပါဘူးဒါမိတ်ဆွေတို့နားလေလွယ်အောင်ဥပမာလေးဆိုပြတာပါကျွန်တော်ဆိုတာလည်းတလွဲဖြစ်နိုင်ပါတယ်ကျွန်တော်ကိုယ်တိုင်ကပညာရှင်မဟုတ်တဲ့အတွက်ကျွန်တော်ပြောသွားတဲ့တဲမှာမှားတာတွေလည်းပါနိုင်ပါတယ်ပါခဲ့ရင်လည်းတောင်းပန်ပါတယ်နောက်ထပ်လည်းကျွန်တော်ဝါသနာရှင်တွေတည်တဲ့ဂီတနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်သိနားလည်ထားသလောက်ဆက်လက်ဝေမျှသွားအောင်မှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ပေးပါဦးကျွန်တော် Facebook page လေးကို like မလုပ်ရသေးရင်လည်း like လေးတွေ follow လေးတွေလုပ်ပေးပါအောင်လို့တောင်းဆိုပါတယ်ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်ဆုံပါမယ်မိတ်ဆွေအားလုံးအကြမ်းမြင်တဲ့ပြည်စုံတဲ့ဂီတပညာရှင်ကြီးတွေဖြစ်ကြပါစေလို့ဆုတောင်းလိုက်ပါတယ်